မေတ္တာကရုဏာနဲ့နာနာကျင်ခြင်းအပြည့်မြင်တိုင်းဝမ်းတွင်မသောဟုတ်တိုင်းဆိုရွဲ့ကျိုးလိုဓာတ်သူဆရာဟူဤတဲ့ကဗျာမူမဂတိဝလင်္ကာဤဆရာထေရပညာဘုံမှန်လီကထုံးစံကြီးမှန်ဤအကြောင်းပြခဲ့တာမူကိုတင်းဝင်ပတ်တိအကောင်ဆိုတာစလိုက်ပါဦး။